จมีผิดเจ๊ซ่าตอบเลยซ่าไอ้ยังซ่าในยังกะเออหลัวเนาะพี่มาสรุปเฉยๆยังซ่าจะมาไปเนี่ยติดแต่ไปอย่างเดียวเลยเตี่ยวก็มาเตี่ยวมาเนี่ยโอ้ตรงแต่ไม่ตรึกผิดปะเนาะเออชุดนี้ไปชื่อมาตรึกผิดจ้ะเนี่ยไอ้ตัวเนี่ยฮะฉะนั้นเกษาก็เปล่าไปโหตัวเนี่ยปะเนาะตัวไอ้เฉยไปปะตัวลามีตัดๆลามีตัดๆผิดไปไปกูอ่ะเลยติอ่ะมะล่ะเออเลิกปะอ่ะก็ล่ะหาลาบาตัวเปล่าอ่ะตะเหมี่ยအဲ့ဒီချီးပိုင်းစိတ်ဝင်လာသေးပါ့မဟုတ်ဟုတ်လားသူပြောတဲ့အတိုင်းပါပဲဟုတ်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 တယ်လို့ထားလိုက်ပါမယ်ချီးနေလားမကြီးဘူးလို့ပါဟုတ်ဆရာပါအဒီနေ့ကဒီပေါ့နော်အဒီ pro ကရုပ်ရှင်ကားကြီးအတွက်ဒါရောညောင်ကဒီမှာ training လာယူနေရပါတော့တကယ်ကြီးညောင်အားနဲ့ဆုံးဖြစ်တာပါဟုတ်လူမသိသေးတဲ့အချက်ဆိုရင်ညောင်သူကအရန်ကိုအတကြီးရဲ့ပုံစံမျိုးအဲ့လူမသိသေးသူကဟန်ဆောင်နေသူကသူအရန်ဖော်ရရဲ့ပုံစံဟန်ဆောင်နေတကယ်တော့သူကလူမစိတ်ထဲမှာတအားချေရအဲ့ဒါလူရမသိဘူးသူကတော့ဖုံးကွယ်ထားတာဟုတ်တယ်ချင်းချင်းကြိုးကိုရရဆက်တယ်ချင်းဟာသွားပါပြီမနစ်ကျော်ပြီလေသွားပါပြီချင်းတော့ဒါရဖန်ဒီမြေသိပြီအစ်ပြောတာဟုတ်လားဆိုတော့ဟိုအော်ဘတ်တခါတလီကြောက်လေးဘယ်လိုပြောရမလဲဟိုအထကြီးရတော့မဟုတ်ဘောเนาะဟိုကွာကိုငငယ်လေးရလေးတယောက်ထဲနေလာရလဲအများရဲ့အများရောအဲ့လိုမျိုးဟိုဘယ်လိုပြောရမလဲဟိုပေါင်းတော့ပေါင်းတယ်အရင်တော့ဖော်ယူပါတယ်ဒါပေမဲ့တခါကြောက်လို့ရှိရင်စိတ်ကဘယ်လိုပြောရမလဲဟိုတယောက်ထဲနေတက်တဲ့အကျင့်နည်းနည်းရှိတော့အဲ့လိုအထကြီးရဲ့ဘက်ကိုနည်းနည်းရောက်သွားတယ်လို့ဖြစ်သွားတာပါကြောက်သူပြောတာမဟုတ်ပါတခုလုံးမယ်ဆိုလို့ရှိရင်မိုင်ညီမဒါလုံးမယ်အေးငါလည်းလုံးမယ်သူနဲ့သူနဲ့ကအဲ့လိုမျိုးတူပါရဲ့အချက်တွေတော်တော်များများတူရဲ့လောရလည်းအဆင်ပြေပါရဲ့ဟုတ်အတိုင်းမြင်ဖြစ်တယ်ပြီးတော့အဝတ်စားဝတ်တာစားတိုင်းမြင်ဖြစ်တယ်အချက်မြတ်ဒီလိုလေးဝတ်ရင်ကောင်းမလားတရားလူမင်းသူကအေးကောင်းတယ်မဟုတ်ဝဲအဲ့လိုမျိုးပြောပြတာပေါ့နော် identity ဆိုလို့ရှိရင်မဒါမကောင်းမဒီညာလေးပြင်လိုက်သူအဲ့လိုပြောတယ်သူလည်းဩတရားရင်ဒီညာလေးကဘလို့လုံးရင်ကောင်းမယ်နော်ဆိုပြီးတော့ချက်မြတ်ပြောပါရဲ့ဟုတ်သူရဲ့ကောင်းတဲ့ချက်ကလူတစ်ဖက်သောက်ကိုကူညီတတ်တယ်။လို့ရှိရင်စကားပြောရလဲနည်းနည်းပွင့်လင်းတယ်။ဟုတ်အဲ့ဒါကောင်းတဲ့ချက်ပါ။သူကအနေအေးရဲ့အနေအေးရတစ်ချက်ကသူကအနေအေးရပုံမှန်မူတည်ပြီးတော့ချစ်ဖို့အရာကောင်းတယ်။သူကအဲ့လိုမဟုတ်မခံပေါ့နော်အဲ့လိုပုံလေးချစ်စရာလေး။အော်ပရိသတ်ကိုပြောချင်တာပေါ့နော်။ဒါတော့ညောင်ကအခုမှအစ်စ်ဖြစ်တဲ့အတွက်ဒါတော့လည်းကြိုးစားနေပါရဲ့။ဟိုဒါတို့လည်းပြိသက်တွေအားပေးချင်လာအချိန်တိုင်းအမြဲတမ်းစူးစမ်းနေပါရဲ့လို့ဒါတို့အားပေးချပါလို့အခုနောက်ပိုင်းနေလည်းဒီရုပ်ရှင်ကားရေးဇာတ်လမ်းတွေလည်းရိုက်ဖို့ရှိပါရဲ့အဲ့ဒါကြီးထွက်လာရင်လည်းအားပေးချပါလို့ပြောချင်ပါရှင့်ဟုတ်ကဲ့ Okay တမီးတော်အခုမှအနုပညာလုပ်ကိုစလုပ်တာဆိုတော့ပြိသက်အားပေးမှုကလိုပါရဲ့ရှင့်အခုပြိသက်တွေအလုံးလက်ခံတာကိုတမီးတို့စူးစမ်းနေပါရဲ့ပြိသက်တွေရဲ့အချစ်တွေအကုန်လုံးပိုင်ဆိုင်ချင်ပါရဲ့လို့ပြောချင်ပါရဲ့ရှင့်အခုတမီးတော်Pro App Training School မှာ training ဆင်းနေကြတာပါရုပ်ရှင်ကားကြီးရိုက်ဖို့အတွက်နောက်ပိုင်းညရင် TV Salon တွေရိုက်ဖို့လည်းရှိပါရဲ့ရှင်